ဟုတ်ကဲ့ပါတကယ်ချင်းတွန့်ကိုဟာပီဘတ်ဒေးပါလို့ဒီမွေးနေ့ကနေစပြီးတော့နောက်နေ့ပေါင်းများစွာဒီကြက်လက်အောင်မြင်ပါစေ။နောက်မိသားစုနဲ့လည်းပြောချင်းချင်းဝါယူဖြတ်တန်းနိုင်ပါစေ၊စုပေါင်းပေးပါ။ဟုတ်။ဟုတ်။ဟုတ်ကဲ့ပါ။ဟုတ်။ဒါဟုတ်တကယ်ချင်းသူ့မွေးနေ့ဘောနော်ပိတ်ထားလဲပါနော်ကျွန်တော်တို့ဒါလေးလဲဒီနေ့ရုံတင်ပြီးဆိုတော့ပရိုမိုးရှင်းဆင်းနေတယ်။ ဟုတ်ပါတယ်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 
ပြီးပါသူမြောက်ဝါသနာပါပေါ့ surprise လောက်တာဝါသနာပါတာဆိုညီမပဲလုပ်ဖြစ်တာအများကြီးဒါပေမဲ့ Valentine Day ကတော့ Credo အရင်ရောမလုပ်ဖြစ်ပါဘူးတရားနေ့ပဲ dinner စားရဲအဲ့လောက်ပဲနှစ်တိုင်းရတော့ဟိုလိုမျိုးလက်ဆောင်အများကြီးလိုအကြီးပေးပြောလို့မဖြတ်တန်းတာတော့ဘာလို့မရှိပါဘူးနေ့တိုင်းကကိုယ်တို့က Valentine Day ပဲနောက်ပြည့်ရောပြောရပါဦးကျွန်တော်နဲ့သူနဲ့အတူတူပဲလေဗန်တိုင်းဒေးဆိုနေ့တိုင်းပဲပေါ့ဗန်တိုင်းဒေးကအတူတူပါပဲအဲ့ဒီဖေဖော်ဝါရီ14မှာမဟုတ်ပေါ့အော်ဘယ်လိုပြောမလဲအနေအေးတယ်ဆိုတော့ကျွန်တော်အဲ့လိုအေးရအေးစစ်စစ်နေရတော့ကိုကြိုက်တယ်ပေါ့နော်ဒီအရင်ဘယ်လိုပြောမလဲလူများတဲ့နေရာမျိုးတွေပါအဲ့လိုမျိုးတော့တိတ်ပြီးတော့မသွားတာတိတ်မကြိုက်ဘူးဒါပေမဲ့ပေါ်ကိုရေကဒီလိုဒီပညာလုပ်ငန်းလုပ်နေရတဲ့အတွက်ကိုလုပ်ငန်းရပါပြည့်ပြည့်ဟို personal ရပါပြည့်ပြည့်သွားတဲ့အခါမျိုးမှာတော့သွားတော့ပေါ့နော်ဒါပေမဲ့ကျွန်တော်စိတ်ရင်အတိုင်းဆိုရင်တော့ကျွန်တော်အေးစစ်နေရာကိုကြိုက်တယ်ကွာအရင်တော့အဲ့မှာမကြိုက်ဘူးလေအဲ့လိုမျိုးသွားတာသူကအဲ့လိုမျိုးလူများနာ night out ထွက်တာတော့ပါတော့တိတ်မကြိုက်တဲ့အေးဆေးနေတတ်တယ်ဆိုတော့ဒါပေမဲ့နောက်ပိုင်းကျတော့လည်းညီမကလည်းအဲ့လိုမျိုးတကယ်ချင်းနဲ့အဲ့လိုမျိုးထွက်တာကြိုက်တဲ့အခါကျတော့သူလည်းလိုက်ပေးလိုက်ပေးနေတယ်အဲ့လိုမျိုးနည်းနည်းပေါ့နည်းနည်းတော့သူ့အလိုလဲလဲတော့ပေါ့လိုက်ပေးလိုက်ပေးနေတယ်သူ့အလိုလဲလဲညီမကလေးဆိုတော့ထွက်ချင်တယ်လေထွက်ချင်တဲ့အခါကျတော့သူကလိုက်ပေးရတယ်ဒါပါပဲမဟုတ်ပါဘူးအဲ့ဒါတော့တော့မတူပါဘူးတော့တော့ကမတူပါဘူးဒါသူတို့မုံချက်တာသူတို့အပိုင်းပေါ့နော်ဒါကျွန်တော်တို့အပိုင်းအကြတော့ကိုရီးယားကိုစိတ်ညစ်ရမယ်မုန်းချရမယ်ဆိုတော့အတွေးကိုမတွေးရအောင်ကိုယ်နဲ့ရောအများအားဟိုစိတ်ညစ်နေအောင်ပြောအောင်မလို့နေမလဲဆိုတော့အတွေးပဲရှိတဲ့အတွက်မုန်းချက်မှဆိုလို့ကျွန်တော်အဲ့ဟာကိုမတွေးတော့တော့ဘူးတူပဲပေါ့အဲ့ဒါတယောက်နဲ့တယောက်တော့မတူဘူးလေညီမကတော့အိမ်တော်ကြောက်အိမ်တော်ကြောက်ပြီးမုန်းချက်တယ်ဟိုပါအဲ့လိုမျိုးတော့မတွေးတော့ပါဘူးပျော်ရှင်တာယာတဲ့အဲ့လိုမိသားစုဘဝကိုတွေးတာအဲ့လိုမျိုးအိမ်တော်ကြောက်ပြီးမုန်းချက်မှာတော့အစ်မပြေမှာတော့အဲ့ဒါကြီးတွေးနေလို့ရှင်အိမ်တော်လည်းပြုတ်ပြမှာမဟုတ်ဘူး။အဲ့တော့ဒါတော့ပထမဆုံးကတော့ကိုယ့်လူဘဝပဲမဟုတ်သေးပါဘူး။ကိုယ့်လူဘဝဟိုဘက်ကဘယ်လိုပဲမြူဆွဆဲကိုယ့်လူကမပါဝိုင်းတော့ဒါအကောင်းဆုံးပဲပေါ့နော်။ဒါတော့ကိုယ့်လူကတော့အဓိကပါပဲ။ပါသွားခဲ့ပါသွားခဲ့ရင်ဆိုတာတော့ညီမညီမကိုညီမတော့ယုံကြည်မှုတော့ခုတော့ရှိရဲ့ပေါ့နော်။အဲပါသွားခဲ့ရင်ဆိုတာဒါကတော့ကိုထက်တာလို့ပဲဖြစ်ဖြစ်ဟိုကိုထက်ချောလို့ပဲဖြစ်ဖြစ်တခုခုကြပါတော့ဒါငါရဲ့ချစ်သူကိုသူ့လောက်မထိန်းသိမ်းနိုင်ဘူးသူ့လောက်ပျော်ရွှင်မှုမပေးနိုင်လို့ပါသွားရဲ့ပေါ့အဲ့လိုမျိုးပေါ့ပါအဲ့အတွက်ဟိုကိုကိုကိုပဲဟိုအစဉ်ပြေအောင်ဘယ်လိုနေရမလဲဆိုတာပဲတော့အောင်ပေါ့ဘောင်းမြောင်ဘယ်လိုယုံကြည်မှုရှိအောင်နေဖြစ်လဲအဲကျွန်တော်ယုံကြည်အောင်ထွေထူးနေကြမလို့ကျွန်တော်အကြောင်းနဲ့ကျွန်တော်ချင်းကိုတည်တဲ့အတွက်သူယုံကြည်ပြီးသားဒါဖြစ်လို့ဆိုကိုကမောတာမလို့ချုပ်လည်းမချုပ်တဲ့အတွက်ယုံကြည်အောင်နေပြစရာမလိုဘူးတက်ပါအဲ့အတွက်သူအများကြီးယုံတယ်ကျွန်တော်ပြောရတော့ခက်ဒါတော့အများကြီးပေါ့တပူချင်းစီဆိုလို့ရှိရင်တော့ပြောရမယ်ဆိုရင်အများကြီးပဲဒါပေမဲ့အဲညီမပေါ်မှာအခုတည်းချစ်ပေးရဲသစ္စာရှိပေးရဲအဲအဲ့လိုမျိုးကိုပေါ်မှာနားလည်ပြီးရဲစားကားပဲရောက်ပေါ့အဲချုပ်ပြီးရစ်တက်တယ်ပြောလိုက်ပါဘော်ရစ်တက်တယ်ကတော့ဒါအရင်တော့ပေါ့နော်အခုလည်းမြူလားဆိုတော့ရစ်ပါလေဒါပေမဲ့အရင်လိုတော့မဟုတ်တော့ဘူးဟိုတခါကြရင်တိတိနဲ့ဟိုတော့ကြီးကြကျန်စိတ်ကောက်ချင်တယ်ကျူစင်ရလို့ရှင်အမျိုးလေးတော့ရှိတော့ပါလေဒါပေမဲ့ဒါကတော့ကျွန်တော်နားလဲပါအရင်တည်းကလည်းနားလဲပြီးသားဆိုတော့ဟိုကျွန်တော်အနေနဲ့သူကဘယ်လိုမိတ်ကလေးမျိုးလဲဆိုတော့ဘယ်လိုချစ်သူမျိုးလဲဆိုတော့ကျွန်တော်ရမ်းချစ်တဲ့မိတ်ကလေးတယောက်မကျွန်တော်ထပ်ကိုပို့ပြီးတော့ချစ်နိုင်တယ်လို့တော့ကျွန်တော်သတ်မှတ်ထားပါ
အဲ့ဟာတော့အများကြီးပါတယ်ပေါ့နော်ညီမတို့ဆိုဒါပေမဲ့ဆက်ဆက်တွဲချင်းကတော့လူနေရောက်ပေါင်းဆက်ရေးအကြိုက်ချင်းမတူတာတွေပါညှိရတာတော့ပါရှိရဲ့ဟိုတီးခံရမယ်တီးမခံလို့ရှိရင်တော့ဟိုရေရှည်တော့အဆင်မပြေဘူးအဲ့အရှိန်ပိုင်းမှာတော့တီးခံရတယ်နားလည်မှုတွေအများကြီးပေးလိုက်နောက်ပိုင်းကျတော့အဟိုချစ်ရတာတည်းအဲ့လိုမတန်ရောစင်ဖြစ်လာရဲ့ဟိုအဓိကမခွဲနိုင်တော့ဘူးအဲ့အဲ့လိုကိုနဲ့ဟိုအဆင်ပြေမဲ့သူတယောက်လည်းဖြစ်တဲ့အခါကျတော့အသူ့ချစ်တာတည်းသူ့မေတ္တာပေါ့နော်မေတ္တာရဲ့တန်ရောစင်နဲ့ပေါ့နော်ဟုတ်อ๋อไอ้ลูกจ๋าก็เบนเน่ดูแลเบนเน่เราดูแลสว่าไอ้ปลั๊กมันชื่อโดรหมอชื่อแต่ไม่เปียวป่ะจริงๆครับอะไรซัพพลายโอเคโอเคจ๊ะเราด่าคุยวินโดด่าแล้วจะไม่ต้องด่าแล้วไม่เคยได้ตัวจ๋าจ๋าโดรแล้วก็รู้สึกดีขึ้นจริงအဲအဲ့လိုမျိုးလေးပေါ့နော်သူတို့ဆိုဘယ်တော့ပြောဖို့ခေါ်တာပါသူတို့လည်း surprise နေတယ်ပေါ့ဗျာအရင်ကခုံတယ်အဲ့လိုပုံစံမျိုးလေးဟိုကိုရီသူလည်းကျူတော့လိုက်မယ်ဆိုရင်ရေကုန်ဖို့ကောင်းတော့မဟုတ်ဘူးသူ့ဘက်မှာလည်းရေကုန်မှာမဟုတ်တော့တကယ်တမ်းကြောက်အဲ့လိုမျိုးလေးပါဟာဟုတ်အနေအလုံးအပေးနေအခုချိန်ဒီချစ်ပေးပိတ်သက်တဲ့အားလုံးကျေးဇူးအများကြီးတင်ပါတယ်လို့ညီမတို့ဆက်လက်ကြိုးစားတော့ပါမယ်ကျွန်တော်တို့လည်းအခုချိန်ဒီအားပေးနေကြတယ်ပိတ်သက်ကြိုးကျေးဇူးအများကြီးတင်ပါတယ်ဟောကျွန်တော်အခုကျန်ရောက်ကိုလေးဆိုရကားလေးလည်းဒီစောင်းနေရအစားပြီးတော့ရုံတင်ပါပြီကျွန်တော်ကားလေးကိုလည်းအားပေးပြီးတော့လိုအပ်တာလေးဝယ်ပေးကြပါဦးလို့ပြောကြပါ